ပထမဆုံးအကြိမ်ကမ္ဘာတိုင်းသားယိုးရာကစားပွဲကိုဘရာဇီးနိုင်ငံအလဲပိုင်းရှိစိုက်ပျိုးရေးကိုအဓိကပြုလုပ်တဲ့ပယ်မတ်မြို့မှာကျင်းပလျက်ရှိပါတယ်။ဘရာဇီးနိုင်ငံရှိလူမျိုးစုများပြားနဲ့အိန်းနီးချင်းနိုင်ငံမှာ20ကျော်တို့ကစုစုပေါင်းတိုင်းသားများအပါအဝင်2000ခန့်တို့ဟာဆယ်ရက်ကျော်ကြာကျင်းပတဲ့အဲဒီတိုင်းသားယိုးရာအိုလံပစ်ကစားပွဲကိုဆင်နွှဲလျက်ရှိပါတယ်။ကနူးလေလော်ပြိုင်ပွ
ိုဝင်ဘာလ၁ရက်နေ့အထိကျင်းပမယ်လို့လည်းသိရပါရဲ့ရှင်။